မတရီယာသူတို့လုံခြုံရေးအတွက်ဘလို့တွေလှုပ်ထားကြလေဒီနေ့မှာတော့သူတို့လုံခြုံရေးအတွက်ဒေါ်လာတန်းချီကုန်ကျခံထားတဲ့ဒူးကြတဲ့သမတတွေအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်နံပါတ်၈ကတော့ဂျပန်သမိုင်းမှာဝင်ကြီးချုပ်ရာတွေကိုအကြဆုံးရရှိခဲ့တဲ့ရှေ့ဆုံးအားပေးဖြစ်ပါတယ် Liberal Democratic မှာသမတရာထူးအဖြစ်ပြီးတော့ဝင်ကြီးချုပ်ဖြစ်2006ခုနှစ်ကနေ2009အထိတာဝန်ထမ်းဆောင်ခဲ့ပါတယ်2012ကနေ2020ထိလည်းထိုရာထူးကိုဆက်လက်ပြီးတော့ထမ်းဆောင်နေရဆဲဖြစ်ပါတယ်ဒီလောက်တက်တန်းကြရှင်အာဏာရနေမှာတော့ကြိုက်တဲ့လူရောမကြိုက်တဲ့လူရောရှိမှသေးကြပါတယ်ဒါကြောင့်မို့သူဟာလည်းလုံခြုံရေးအပြည့်အဝနဲ့ကောက်ွယ်ခံထားတဲ့လူတစ်ယောက်ပါခရီးထွက်ရတောင်လုံခြုံရေးပါ9000ကျော်ချက်ရက်ပြီးတော့ခီးထွက်သူတစ်ယောက်ပါသမတလုံခြုံရေးတွေကကြောက်စရာကောင်းရမယ်ဆိုပေမဲ့လည်းရှေ့ဆုံးအာဘီကတော့ရင်းကျေးပြီးပြည်သူတွေပေါ်လေးစားမှုရှိတဲ့အဖွဲ့ကိုပိုင်ဆိုင်ထားသူပါဥပမာပြရရဲ့2016တုန်းကသူ့ရဲ့သွားရေးလာရေးလမ်းကြောင်းတစ်လျှောက်ရေကြောပိတ်ဆို့မှုမဖြစ်စေရန်သူ့ရဲ့လုံခြုံရေးတွေကတခြားကောင်းမောက်သူပြည်သူတွေကိုအာဏာမပြတဲ့ပြင်ရိုင်းဆိုင်တဲ့မူရာတွေကိုလည်းမပြုတ်လောက်ဖဲရေကြီးစွာသွားလောက်ခွင့်တောင်းခဲ့တာကိုကြည်ကျင်အဖြစ်တွေ့နိုင်မှာပါနံပါတ်9ကတော့ဂရီးနိုင်ငံရဲ့သမတာဖြစ်သူအက်ဖာကိုဒေကနေရာယူထားပါတယ်သူဟာနီးစနစ်တကျပြုတ်လောက်တတ်တဲ့မဲရီပွဲထဲမှာရွေးချယ်ခံထားသူဖြစ်ပြီးတော့စိန်ခေါ်မှုတွေကနေဖောက်ထွက်ခဲ့သူပါသူဟာဘာလို့ကမ္ဘာအကောက်ွယ်ခံရဆုံးသမတာထဲမှာပါနေရလဲဆိုတော့2011ခုနှစ်မှာသူ့ရဲ့နေအိမ်မှာလုံခြံခံရတယ်လို့ပဲဖြစ်ပါတယ်သူ့ရဲ့လုံခြုံရေးတွေကြောင့်ရန်သူရဲ့လုံခြံစီစဉ်မအောင်မြင်ခဲ့ပါဘူးလုံခြံမှုကတော့နိုင်ငံခြားဆက်လက်နေတဲ့မှာမြင်ရတဲ့အတိုင်းလက်ပစ်ပုံးတွေလောင်ချတနက်တင်နဲ့ဖြစ်ပွားခဲ့တာဖြစ်ပြီးတော့မိခိုးတလူနူနဲ့2နာရီကြာဖြစ်ပွားခဲ့တာပါသူ့ရဲ့လုံခြုံရေးဖွဲ့ကတော့2016မှာတည်င်းသမားတယောက်ကိုသမတကြီးရဲ့ပုံကိုစီဝေးပြီးချင်းကိုရိုက်ခဲ့တဲ့အတွက်ရိုက်နှက်ခဲ့ပါသေးတယ်နံပါတ်6ကတော့ဘက်ဂျမင်နန်တယာဟူဆိုတဲ့အစ္စရေးရဲ့ဝင်ကြီးချုပ်ဖြစ်ပါတယ်သူကလည်းပဲသွားသူ့ရဲ့ security guide ပြည့်နဲ့သွားရောက်သူပဲဖြစ်ပါတယ်ဒီလိုဖြစ်တဲ့အကြောင်းရင်းကတော့ဇူလိုင်လမှာဘက်ဂျမန်ကိုမထောက်ခံတဲ့လူတွေဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့တွေကြားတဲ့တင်းမာမှုတွေဖြစ်ခဲ့လို့ပါဘန်ဂျမင်ရဲ့နေအိမ်ပြင်ဘက်မှာဆန္ဒပြသူတွေတောင်းတဲ့ချီခဲ့တာကြောင့်ဘန်ဂျမင်နဲ့သူ့မိသားစုတွေဘေးကင်းအောင်ထိခိုက်မှုတွေမဖြစ်အောင်လုံခြုံရေးအမြင့်ဆုံးတိုးမြင့်ထားတာပဲဖြစ်ပါတယ်။ဝင်ကြီးချုပ်ကိုပြစ်မယ်လို့ထိပါထိန်းချောက်ထားခဲ့တာကြောင့်ဘန်ဂျမင်ရဲ့မိသားစုနေအိမ်ရှိမှတင်ရဲတပ်ဖွဲ့နဲ့လုံခြုံရေးအများပြားကတာဝန်ယူကဘန်ဂျမင်ကိုကောက်ွယ်ပေးခဲ့ရတာပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့အီရန်နိုင်ငံကောင်းဆောင်အလီခါမာနိုင်ပဲဖြစ်ပါတယ်။သူဟာကမ္ဘာအာဏာရှိဆုံးခေါင်းဆောင်တယောက်ဖြစ်ခဲ့မယ်ဆိုရင်တည့်ရလုံခြုံရေးကိုတေချာပေါက်တင်းကျပ်ထားမှာပါပဲ။သူကအနောက်နိုင်ငံတွေနဲ့တိုက်ခတ်လုပ်ခဲ့သူဖြစ်ပြီးတော့အမေရိကန်ကြောက်ရှုံးမယ်ဆိုတဲ့စာမုပ်ကိုလက်ကင်ထားခဲ့သူပါ။သူဟာနိုင်ငံပေါင်း6နိုင်ငံနဲ့နျူကလ িয়ার စာချုပ်ကိုချုပ်ဆိုခဲ့သူဖြစ်ပါတယ်။သူဟာလည်းအသက်ဘေးမှာတည်တည်လေးလွတ်မြောက်ခဲ့တာပါ။1982ခုနှစ်အဘူဇာပလီမှာလူငယ်တယောက်ကခေါင်းဆောင်ရဲ့စပွဲခုံပေါ်ကိုအတန်ဖန်းဆက်နဲ့စက်ကူကိုကပ်ပြီးတော့တင်ထားခဲ့ပါတယ်။ထိုရာကိုဖိလိုက်တဲ့အခါမှာတော့အတန်ကျဲလောင်စွာထွက်ပြီးပောက်ကွဲမှုတစ်ခုဖြစ်ခဲ့ရပါတယ်။ထိုပောက်ကွဲမှုကြောင့်ခေါင်းဆောင်ရဲ့ညာလဲတစ်ဖက်ကသုံးလို့မရတဲ့အထိဖြစ်ပြီးတော့သူ့ရဲ့ဆုံးတဲ့အတန်ကျုပ်ကတော့ပြင်းထန်စွာဒဏ်ရာရခဲ့ပါတယ်။ဒါကြောင့်သူ့ကိုလုံခြုံရေးတွေမြင့်တင်ထားပြီးတော့ကမ္ဘာလုံခြုံရေးအမြင့်ဆုံး10ယောက်ထဲမှာပါဝင်နေရတာပါ။နံပါတ်4ကတော့ကင်မရိုနိုင်ငံရဲ့သမတာဖြစ်တဲ့ပေါ်ဘီယာပဲဖြစ်ပါတယ်။ပေါ်ဘီယာသမတာဖြစ်တဲ့တခြားသူ့လုံခြုံရေးအဖွဲ့တွေရဲ့ကောက်ွယ်မှုကြောင့်စိုးစိုးဝါဖြစ်ခဲ့တာတခုမှမရှိခဲ့ပါဘူး။ဒါမဲ့ထူးထူးခြားခြားအနေနဲ့1984မှာတော့နန်းတော်ဆောင်လုံခြုံရေးတွေကသမတာကိုယာရုကနေပယ်ရှားဖို့စူးစမ်းလှုံ့ဆော်ခဲ့တယ်လို့သိရပါတယ်။ဒါမဲ့မအောင်မြင်ခဲ့ပါဘူး။ဒီဖြစ်ရပ်ကကင်မရိုနိုင်ငံသမိုင်းမှာတော့ပြောစမဲ့တွင်းရလောက်တဲ့အထိဖြစ်ပွားခဲ့ပါတယ်။ပေါ်ဘီယာကပြင်သွားတာမျိုးခီးသွားတာမျိုးဆိုကလာပေါင်စိန်ဒေါ်လာတန်ပေါင်းတဝက်တန်ကြေးရှိတဲ့ရန်ဒီဘောင်ကားတွေတန်ချက်ကဖွဲ့တွေနဲ့အတူအစီး20လောက်ရှိတဲ့ဆိုင်ကယ်တွေလူတွေမာစီရီကားတွေလန်ခရူဇာတွေနဲ့အတူတွေ့ရတာကြောင့်ဒီလိုလက်စရီကားတွေလုံခြုံရေးတွေနဲ့လာတယ်ဆိုတော့ပေါ်ဘီယာမဲ့အရန်ကိုတည်တာထင်ရှားနေပါပြီ။နံပါတ်3ကတော့ပြင်သစ်သမ္မတမာနူရယ်မက်ခရွန်ပါသူဟာသူ့ရဲ့လုံခြုံရေးကိုသာမကနိုင်ငံရဲ့လုံခြုံရေးကိုပါပူပန်နေရတာပဲဖြစ်ပါတယ်။သူသမ္မတစဖြစ်တဲ့2019မှာတော့သူ့ရဲ့မဲဆွယ်တဲ့ကမ်ပိန်းဟာပါတီကောင်းဆောင်မရိန်ရီပန်ကိုကြော်တက်ပြီးတော့သမ္မတဖြစ်လာတဲ့အောင်မြင်တဲ့ကမ်ပိန်းလို့တောင်ပြောလို့ရတဲ့အထိဖြစ်ခဲ့တာပါပြင်သစ်နိုင်ငံကိုကျန်းဖက်သမားတွေရဲ့ပြင်းထန်တဲ့တိုက်ခိုက်မှုတွေကြောင့်သူဟာသူသမ္မတဖြစ်လာတဲ့နေကစနေပြီးတော့
နိုင်ငံလုံးကြုံရေးကိုပုံမကောင်းမွန်ပြီးအစိမ့်မြင့်အောင်လုပ်မယ်။အစ္စရေးကိုစစ်တိုက်ပြီးပြန်လာတဲ့လူတွေအတွက်လည်းစစ်တာတွေဆောက်လုပ်ပေးမယ်လို့ပြောကြားခဲ့သူဖြစ်ပါတယ်။သူရဲ့လုံခြုံရေးကိုတာဝန်ယူထားတဲ့ဖွဲ့ကတော့ GSP အောင်ဖွဲ့ဖြစ်ပြီးတော့တေချာလေးကျင့်ပေးထားတဲ့ Foreign 60ရဲတပ်ဖွဲ့အများပြားပဲဖြစ်ပါတယ်။နံပါတ်1နေရာကတော့အားလုံးသိကြတဲ့အိန္ဒိယဝင်ကြီးမိုဒီပဲဖြစ်ပါတယ်။အိန္ဒိယဟာလည်းအင်အားကြီးနိုင်ငံတစ်ခုဖြစ်လို့မိုဒီပဲသွားပါလို့သူ့ဘေးနားမှာ24နာရီမပြတ်စောင့်ကြည့်ပေးတဲ့လုံခြုံရေးတပ်ဖွဲ့ရှိပါတယ်။နရန်ဒရာမိုဒီဟာအမေရိကန်မှစစ်ပညာသင်ထားတဲ့စစ်သားတွေရဲ့ဝန်ရံမှုနဲ့လုံခြုံရေးယူထားတာဖြစ်ပြီးတော့ထိုစစ်သားတွေကတစ်စက္ကန့်တွင်ရန်သူကိုစစ်တပ်နဲ့တင်နဲ့ပြစ်နိုင်တဲ့အထိလင်းမြန်ကြတာဖြစ်ပါတယ်။သွားတဲ့တနေရာနဲ့ချိန်ချမှုဆိုင်ရာကိုခံမှန်းပြီးတော့ဒေလီရက်တပ်ဖွဲ့ကလုံခြုံရေးစီစဉ်နေပြုလုပ်ပါတယ်။မိုဒီမှမဟုတ်ဘူးအိန္ဒိယနိုင်ငံရဲ့အရင်ဝင်ကြီးချုပ်ရောနောက်လာမဲ့ဝင်ကြီးချုပ်ပါဒီလိုလုံခြုံရေးမျိုးကိုရရှိမှာဖြစ်ပြီးတော့သွားမဲ့နေရာတိုင်းမှာအင်စပက်တာတွေရဲသားတွေနဲ့တလန်းလုံးပြည့်နေမှာပါပဲ။နောက်ဆုံးနံပါတ်1ကတော့ဇင်ဘာဘွေသမ္မတနန်ကွာပဲဖြစ်ပါတယ်။ဇင်ဘာတွင်ရဲ့သမ္မတဖြစ်ရတာဟာနေ့စဉ်ရက်တိုင်းအနေရတော်တွေကစုံစမ်းကန်ကိုထွက်ရတယ်လို့ဖြစ်နေမှာပါ။ဒါကြောင့်သူဟာလုံခြုံရေးတပ်ဖွဲ့မပါဘဲအိမ်ပြင်ဘက်ကိုချစ်တလန်းတောင်မထွက်သူပါ။သူဟာကမ္ဘာအကာအကွယ်ခံရတဲ့ခေါင်းဆောင်တွေကတဦးဖြစ်လာရခြင်းမှာမကြသေးခင်ကမှစခဲ့တဲ့နိုင်ငံရေးမငြိမ်မသက်မှုတွေကြောင့်ပဲဖြစ်ပါတယ်။သူအပြင်ထွက်တဲ့အခါမှာတော့နိုင်ငံရေးဆိုင်ရာလူတွေရဲ့ကာကွယ်ရေးဆိုင်ရာမော်တော်ဆိုင်ကယ်တွေရဲ့တန်ကြပ်ကားတွေရဲ့နဲ့ကာကွယ်ပြီးတော့သွားရတာကိုတွေ့ရမှာဖြစ်ပါတယ်။ရောဘတ်မူဂါဘီကို2019ရွေးကောက်ပွဲမှာအနိုင်ရပြီးတော့2018မှာသမ္မတဖြစ်လာတဲ့နန်ကွာဟာသူ့နိုင်ငံရေးစီးပွားရေးကိုနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ပူးပေါင်းတူထောင်အောင်လုပ်ခဲ့ပေမဲ့ရှုံးနိမ့်ခဲ့ပါတယ်။ဒါတော့ဆမ်ဘာဘွေသမ္မတကြီးရဲ့လုံခြုံရေးယူခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါ။ဗီဒီယိုကိုဆုံးထိကြည့်ရှုပေးလို့လည်းကျေးဇူးတင်ပါတယ်။